ဒီအရည်ပြန်ဆိုကြောင်းယေရှုကိုခွင့်နာကိုဆင့်ပါဇက်အသည့်အရည်ပြန်ဆိုကြောင်းယေရှုကိုခွင့်နာကိုဆင့်ပါဇက်အသည့်အားလုံးကြည်ကြလိယေရှုကိုခွင့်နာ
ာတော်ဘုရားအကျုံးမဲ့သောစာတစ်ပိုက်စာတစ်လုံးအကျုံးမဲ့ဘာမှမင်းကြီးဘယ်သူစကားကိုမြည်တယ်လဲဆိုတခြားစကားလားဘုရားစကားလားဘုရားဘုရားရဲ့ဉာဏ်တော်မြတ်ကြီးကိုမုန်းမဆရာတော်ဘုရားကြီးကရှင်နဲ့ထဲပြီးတော့ခန္ဓာဉာဏ်သိပြီဗါတယ်လို့ခန္ဓာဉာဏ်သိပြီတော့မဟုတ်တာဟောလာဒီနေ့တရားတော်မြတ်ကြီးညာလိုက်ရှားလိုက်ရတဲ့အခါမှာတို့သူတို့ကောင်းနေတို့ကအချူမမြောက်တာများလားအဲ့တော့ဘာလဲလို့သူကဖျားပုံခဲ့တဲ့တရားတော်တရားစာပေရမပြန်ပြီးတော့ပါလာပြန်လိုက်တော့ကြတော့ပြန်ဆုံကြည့်အောင်ယက်စီကိုပွင့်နာလို့ဆိုရင်ဘဇအပြင်းပြင်းအချားတွက်လာယောဂီတို့တွက်လာชาตัวละนิพพานยောက်ผู้ตานิพพานยောက်นี่นิพพานยောက်ผู้สูยินนิพพานยောက်ออกมาเตียาเเม่มาทุกบะซักคลีเนาะมะสูออกละสูออกละโอ้พะยางะเล็ดดอลีรีเนนมุนาลีรีเนฉะเล็ดคลีเนาะมะเปี่ยวละเปี่ยวอะชาลามุตระเอมุตระสูเล็ดดอลีรีเนปี้ตักกูมะชินชินออมมะเปี่ยวเกินละเปี่ยวเกินละเออะจอมญัตติพึ่งบิยอมะจี้หยอกละจี้หยอกละမျက်လုံးကန်းနေမြင်မှမလားဧတမမျက်လုံးကန်းတာကတော့အရင်မကြည့်ဘူးဟေးတကယ်ရည်ကြီးတာကဉာဏ်မျက်လုံးမကန်းစီနဲ့ပြန်ပြောပါတယ်လို့ဒီတို့သူကောင်းနေဉာဏ်မျက်လုံးမကန်းဖို့ရည်ကြီးတယ်နော်အဲ့ဒါဉာဏ်မျက်လုံးမကန်းဖို့အတွက်မျက်စိကိုလည်းမဖွင့်အောင်ကဖွင့်ရမှာလားအဲ့နားဝမဆွင့်အောင်ကဆွင့်ရမှာလားဧတမနာလိကန္နာကတော့ဘာမှမဖြစ်ပေမဲ့ဉာဏ်နာကန်းတော်ကိုဆိုရင်အပေမကြောက်တာကြမှာလားရောက်ချီလို့ရောက်တာလားပြိစ္ဆာသမုပ္ပါမတိကိုရောက်ရတာဘာလို့နားနေလဲဒီလိုဆိုရင်ဆက်ပြီးဆုံးမယ်မုဂုပတ္တနာတရားဆိုတာအင်္ဂါယက်တွေရှိပါသည်နောက်ဆုံးမှာပါတကကြီးနောက်ဆုံးမှာနောက်ကျုံးမှာနောက်ဆုံးကျုံးမှာဟုတ်ပါတယ်ဟုတ်ပါတယ်အင်္ဂါယက်များကတော့အင်္ဂါယက်များကတော့တိပိဋကသမုပ္ပါဒ်ကိုအခြေခံရမည်တိပိဋကသမုပ္ပါဒ်ကိုအခြေခံရမည်နှစ်ယုတ်နံပြညတ်ပရမတ်ခွဲရမည်တိယုတ်နံပြညတ်ပရမတ်ခွဲရမည်ဟုတ်ပါတယ်ယုတ်နံခွဲပြညတ်ပရမတ်ခွဲရမည်သုံးဒိဋ္ဌိကိုအသိဉာဏ်ဖြင့်ပွားအောင်ပွားပေးရမည်လေးရှုခွင့်ရှုွက်ရှုဖို့ရှုနည်းပါရမည်ငါသစ္စာဆိုင်အောင်ခေါ်ရမည်ဤအင်္ဂါယများနှင့်ညွတ်အောင်ခေါ်မှသာမောဟုတ်တရားဖြစ်သည်ထို့ပြင်မောဟုတ်တရားကဝိတုဇဏံဥသာပေမဟုတ်လုပ်ငန်းတွင်ဥသာပေရှုခွင့်ရှုွက်ဥသာပေဖြစ်သည်ထိုမှတပါးအတန်ကိုရှည်တမ်းမတင်ရပြောသဘောကိုနားလည်အောင်ပြောပြရှင်းပြခြင်းမျိုးသာဖြစ်သည်တာရုခေါ်လိုက်ပါဦးကဲဒါကြောင့်ဒကမများဒကမများအားလုံးသောယောဂီများကနောက်တစ်ခေါက်စောက်ကလေးဖတ်ပြီးတော့ဖြစ်နိုင်ရဲ့အလွတ်ရထားခြင်းနဲ့ကိစ္စဘာကြောင့်လဲเจ้าพญาจีมะชิเตนน้อเจ้าพญาจีเนี่ยเตียรี่โธ่บลูสู้จักมุเลยยางกงพั่วดิมันดลีพั่วดิจุญญะเจ้าพญาจีก็เลยตะดีนต้องนาก็တော့มันดลีก็อมราบุดาคิดมะก้อคิดเยစစ်ဖြစ်နေတဲ့ကာလဆိုတော့တခြားကိုသွားတာကမိုးကုတ်ကိုသွားတာ
ငိုကူကတောင်းတနေလဲရှိရတနာရီနဲ့ထွက်ပြီးတော့အခက်ခဲမရှိအဟာရပြည့်တဲ့နေရာတက္ကရာမကြီးရောမချစ်ဘူးလားချစ်လားဩချစ်တော့လေငိုကူကမပြင်းဘူးလားပြင်းပါတယ်ဗျာအေးငိုကူကကြွားသွားတဲ့ဆရာတော်ဘုရားတခြားမှန်နေရလားဗိုလ်ဗြဟ္မာသွားနေရလားအေးငိုကူမျိုးမှာတော့ရှိပါလေဗိုလ်ဗြဟ္မာတရားအမတုဒ္ဒအတုဒ္ဒဘောဗြဟ္မတရားအထုတ်လာတဲ့ဆရာတော်ဘုရားကြီးဟာတာမန်တဲ့ဉာဏ်တွေ့ပြီးတော့ဓမ္မစကုမကွေ့မနာဘူးနေပြီ။ဉာဏ်ပြောကြောပါလေလို့ဓမ္မစကုဉာဏ်ပြောကြောတခြားမှာတရားအမြင်လား။ဘုရားရှိရှိဝိငယ်တဲ့ဆရာတော်ဘုရားကြီးရှိရတယ်လို့နောက်သင်ကြားတဲ့တန်ခါတွေရောမရှိဘူးလားရှိတယ်။ဩရှိခဲ့ဟောညာနဲ့ဒီပရိသတ်မုတ်ပတ်ကြီးဟာဒီကနေ့လောကမှာမပြောင်းလဲဘူးလားပြောင်းလဲဘူးလားယက်စွာဘုရားရဲ့ပိဋကတ်တုံးကိုဒီမခန္ဓာပေါင်း8400ကိုစုစာမျက်နှာတစ်ခုနဲ့တင်ပြဇမ်းမာဆိုရင်ဟောဒီဘုဘုစဝိုင်းမှာမပြည့်စုံဘူးလားပြည့်စုံလားဘယ်လောက်ဝမ်းသာဘူးကောင်းတယ်ဘုရောကောင်းဘူးအသိပညာတစ်ခုရဖို့အတွက်ပြန်ချာရတဲ့နေပေါင်းများစွာဘဝနဲ့ပြီးခန္ဓာနဲ့ဆက်မရှိဘူးလားရှိတယ်အလွန်မြတ်သောဆရာတော်ဘုရားကြီးဟာဒီဘုရားကိုဆရာတော်ဒုတိယဘုရားလို့ပြောရင်ပြောတိုင်းညဉ့်ညင်ရင်တော့လေညဉ့်ညင်ပါစေစာမျက်နှာတစ်ခုထဲမှာပိဋကတ်သုံးခုကိုအပြားချက်ပြီးတော့တင်လိုက်တာနဲ့မတူဘူးလားတူလားတူပါဘူးဩတကယ်တက်မယ်ဆိုရင်တရားစကားမှာတစ်ပတ်နှစ်ပတ်နဲ့ရောချက်ချင်းနားမလည်နိုင်ဘူးလားအလုံးမြတ်တဲ့တရားတို့များကမယူမသိမလွတ်ပါနဲ့နော်အလုံးနားလဲပါရဲ့နော်အာမတရားကပါစုပါစီယူစီယူစီနဲ့ရွတ်တာနေတယ်ခန္ဓာတဲ့ဉာဏ်မသွင်းဘုသူတော်ကောင်းတွေတရားရမလားတရားဘူးပြောပြရအောင်ပဲသူများအတင်းတော့မဟုတ်ပါဘူးနားထောင်ရင်လားအတင်းပြောရင်နားထောင်ရင်လေဌာနတစ်ခုမှာဘောတရားထိုင်နေတာတန်ဃာတွေလည်းအများကြီးဘာလို့တန်ဃာတွေလည်းဘသူနည်းသူဟန်တော့သူကံနဲ့သူကမဖြစ်ဘူးလားဖြစ်နေတာဖြစ်နေတယ်တရားစကန်းနေအောင်မြင်လိုက်ကြတရားတွေအားထုတ်လိုက်ကြတာတခြားတရားလားဆိုလေဘုရားတရားဘယ်ကစမလဲဆိုရင်အာနာပါနသုတ်တန်ကဥစားရရမယ်နော်ဒီအလိုအားထုတ်နေရမယ်လေဆရာတော်ကိုမမီတော့တပည့်တွေစောင့်ကြည့်ပြန်ပြောပါရစေလို့ဆရာတော်ကိုမမီတော့တပည့်တွေစောင့်ကြည့်ပါအလုံးကြည့်ပြောပါအလုံးကြည့်ပြောပါခန္ဓာကိုယ်ကိုယွံ့လို့လေပါရစေလို့ခန္ဓာကိုယ်ကိုမုန်းလို့လေအဲ့တော့မလုပ်တဲ့ခြင်းလို့သွေးသွေးကိုယ်တို့ရင်းနဲ့တွင်းနေလေပြမဲ့သူမရှိရှင်းမဲ့သူမရှိတကောလုံးကိုကိုတွေထေးပြီးတော့ငါကပရိသတ်ကမ္ဘတ်လဲပြီးกว่าဆိုပြီးတော့ခန္ဓာကိုယ်ကြည့်နေလဲညာအဲ့တခြားမဟုတ်ဘူးနော်ဝါတော်ဆန်းတော်ကညနေဦးစင်းတပါကြိုးချင်တာကအပုတ်ချတာလားဘုသူတော်ကနေမြင်စီရတာဘုဘုဆရာတော်ပြားရင်စကားရည်နဲ့ကြားကြတယ်အဲ့ဒီတရားစကားမှာကြားတယ်ဘာလို့မှအဲ့ဒီတရားဌာနမှာလည်းလက်မခံဘူးအဲအကြောင်းကျိုးမညီညွတ်တော့သူတို့လေ့လာရင်လည်းဘုန်းကြီးဖြစ်လာတယ်တခြားလည်းမဟုတ်ဘာသာကြားကလာဘာလဲလို့အိဗျာတရားလေးသိမလားလို့ခန္ဓာရဲ့ကိုညံသွင်းလိုက်ရင်ယွန်ရှာလိုက်တာတဲ့နောက်ဆုံးကြဘာလို့ကိုတို့နဲ့ထွင်းနဲ့ထွင်းတာအခုလုံးနဲ့သရွေနဲ့ပြည်လို့သူများတွေ့ရလားသူတွေတွေ့ရလားညာပြောရင်တော့မုန်းနာလားယွနာလားယူရလားဒီအဲ့ဒါတကယ်ဖြစ်တာလို့ဒီဘုန်းကြီးရဲ့ဘဝရံဖြစ်ပြီးတော့စခဲ့တဲ့အချိန်မှတွေ့ရတယ်။အိုးဘုဟုဆရာတော်ဘုရားကြီးကျေးဇူးတော်မမြင်ရဘူးလားမြင်ရလားသူ့ဘဝမှာလားဘုဟုဆရာတော်ဘုရားကြီးကျေးဇူးတော်ညံပွင့်သွားတာဟုတ်တယ်အဲ့ဒီတရားစကားမပြမဲ့လည်းမရှိဘူးထားလိုက်တဲ့ယူပြီးခိုင်းပ
ာသာကြားလာတော့ဥစဉ်ကြလေလေကြားရတာလည်းရှိတယ်။နောက်တွေ့ပြန်တော့လေဒုက္ခမြန်လည်းဖြစ်မှုနှွံ့လေပါစိတ်ကောင်းနေနေရှိပြောချင်တာကပရိသတ်သမုပ္ပါဒ်ကိုအမှန်တကယ်နားမလဲတော့တလွဲအရင်မလွဲဘူးလားလွဲတာ။အဲ့တော့အားထုတ်ပြီးတော့မလွယ်ဘူးလားလွယ်လားအဲ့ဒါကြောင့်ဒီစာလေးကိုဖတ်ပြတာပါဒီဘုန်းကြီးအချိန်ကြီးယူရှင်လို့ယူလဲမထင်ပါနဲ့ရအောင်ဒီမှမယ်နားလဲနော်ကဲဒီလိုဆိုရင်နောက်တစ်ခေါက်တော့ပြတော်ကောင်းကြီးစိတ်ပါမျက်ပါလေးအမေရသေးတဲ့ဒီလိုရအောင်တစ်ခေါက်တော့ဆိုးပြောက်ဘူးတရားလုံးတွေကတိရဏပရိညာလောက်တာ
အဲ့ဒီသဘောမျိုးလေးလေငါလည်းတရားတကယ်သူ့ကိုပြောပြီးတော့ဒီတရားဆောင်ကိုငါမက်နေတာငါမှမက်တတ်တဲ့တဏှာလေးကျန်နေတယ်ကဲအကြောင်းဆိုရင်ရလိမ့်မယ်ဘုံကြီးဘုရားဘုံကြီးဥစ္စတိတော်ပါအရှင်မြတ်လေကောင်းအောင်ဆောက်ဦးရအောင်ဒီတိုင်းမထားပါနဲ့ဘုရားတပည့်တော်ယူပါအေးကိုတကြီးမင်းပါလို့ဘုရားတပည့်တော်လူဘွားကဆုထားတဲ့အစာအုပ်စားရတယ်၊ဂွေတွေစောင်းတယ်၊အားလုံးလူပြရတယ်ဗျာ။အေးနင်းကြိုက်တဲ့လုပ်ဘူး။အဲ့ဒါနဲ့သူပေးတဲ့ရင်သိမ်းအဟောင်းလေးကိုအုံမစီတွေတုံးအထဲမှာပစ္စည်းတွေထဲဦးစင်းရပိုင်ဆိုင်တဲ့စောင်းတွေအားလုံးကျန်နေအစိုးလေဒီဆရာတို့ကကျန်အစိုးဝဲဝဲထားတာကိုကစီပွားရေးတမဖြစ်တော့အာနိဒာပဲပတ်ဒါပဲပတ်တော့အဓိကတော့ဝိညာဉ်တော်ပတ်ခဲ့ဘောင်းဆိုတော့ယဟန်မှာဝိညာဉ်အသက်လေးဟုတ်ကလားအဲ့တော့ဝိညာဉ်တော်လေးဖတ်ပြီးဒီကြိုင်းလုပ်တော့စောင့်တဲ့အပြည့်ယူလိုက်တော့အဲဘုရားရှင်ရှိသေးတယ်တက်တော်90နီးပါးရှိသေးတယ်ဆရာကြီးဦးကျော်စံတက်ကြပြီဓမ္မသရိယအဲခွန်ကြီးလူတွေမကွေးတက်ကသူကမြမသာဌာနကဆရာကြီးရကိုသက်ရည်တဲ့ငါနာမည်ပြခြင်းတယ်ပြပါဘုရားပြပါဆရာကြီးနင်းကလည်းဘုရားကုံကိုချိန်မှန်ပြီးတော့ယဟန်ပြုမဲ့သူဆိုတော့ငါဘုရားကုံကိုပြီးခင်တယ်ကွာဆရာကြီးကဘုရားအဲ့ဒါနဲ့ဘုရားကုံစာကြည့်တိုင်းဆိုပြီးတော့ဦးစင်းမထောင်းလိုက်ဘုရားတောင်းလိုက်တယ်အဲ့လိုထောင်းပြီးတော့ဦးစင်းကပုံညောင်းကိုစကန်နေအောင်မထဲလိုက်ကြတဲ့လိုက်တယ်အဲ့အဲ့မှာအခုတော့ပုံညောင်းဝီကအရင်တော့လည်းပုံညောင်းဝီတရားရိပ်တာကိုမနဲ့ဘုရားကုံကြီးပုံညောင်းဝီရိပ်တာလို့ဖြစ်ပြလာဖြစ်လာကုနာပနာမတင်နာတင်သွားတယ်အခုပြန်လာတဲ့အချိန်မှာရန်နဲ့ပြည်ပြည်သားနာယူရလို့တော့ဦးစင်းနာမည်ကဘဝထွက်ဒီရထွက်တော့ဆရာတော်ရဲ့လက်ချီးတော့ပါလေဒါနဲ့ပဲဦးစင်းကိုဝါပြည့်တဲ့အချိန်မှာဆရာတော်စီမှာသွားပြီးတော့ဒီခွမောက်ဒုထောက်ကိုအများကဲ့ရဲ့ဒုသူတော်ကောင်းတွေကိုချက်ချင်းပြီးမဲ့တရားပြပညာမသိဘူးလားသိဘူးလားဆိုတော့ဦးစင်းတရားမှာပရိသတ်တစ်ခုပဲအကြောင်းတရားကိုချပြတာမြင့်မြတ်တဲ့သဘောတရားကိုသိစေချင်လို့ရှင်းပါရဲ့လားအလုံးနားလည်းမယ်နော်အဲအဲ့ဒါနဲ့ပဲဗုဒ္ဓကိုကြီးအဲမုဂ္ဂုဝိပဿနာဆိုပြီးတော့ဆရာတော်ဖျားကြီးကနေပြီးတော့တပည့်တွေမွေးလိုက်တာတန်ခါပေါင်းထောင်ပေါင်းသိန်းချီတနေ့တနေ့ဝါရင်ဝါရင်အပါ350တက်နောက်ဆိုဗုဒ္ဓကိုကြီးရှိတာနဲ့ရံမှန်လာပြီးတော့ဓမ္မကိုကြီးဆိုအထောင်နဲ့ဆရာတော်ဖျားကြီးကတူတော်မောင်းမဟာတမဆုံးပြဆရာတိရိဒ္ဓအဲ့လိုပဲโอ้กนอไลกัวเป้มาเลยตะกะทับตันงะกูมาถองมานะถองไปไอ้นอกไปงาเนี่ยเรากูจูซะได้รู้เนาะเสี่ยวรอพยาเลยล่นหนอมาดิไอ้ถ้าจองอานงรอยอมตะกะละมาตูรกองนี่เลยเปียวไล่ฉิมมาเลยซี้จูโยกะบ่าไม่ป้อเนี่ยเนาะบ่าเรดุဒီမပေါ်နဲ့ခြေတော်တစ်ပက်ပြီးတစ်ပက်ဖြတ်ဦးစင်းကဘင်္ဂလားဒေ့ရှ်မှာသွားကြည့်လို့ပဲအဖမုံပြနေကောင်းတာဟာအိမ်ကစီလာခဲ့ဦးနဲ့ဘယ်မှာအဆက်စီသွားလိုက်တယ်။ငါခြေတော်တစ်ချောင်းဖြတ်ရတယ်။အဖမုံရဲ့ကောင်းမဆင်းလောက်ကြတော့အေးကွာလောက်ကြတော့အဲရုပ်ရှင်မှန်းနေအောင်နဲ့ဘုလိုပေါင်းချင်။ဟောဘင်္ဂလားဒေ့ရှ်ကပြန်လာတလားလေကြာလေကြာပါဘုမုံသတိရတယ်။အင်းငါမျိုးဆက်နေတာကြာပြီပဲဘယ်ရောက်နေဘုမုံတွေ့တော့ဘင်္ဂလားဒေ့ရှ်သွားတယ်အင်းဒီတော့ပြီးတယ်ကိုပြန်ရောက်ရောက်ဖို့ပြရတယ်အဲ့တော့လာခဲ့ဦးဘယ်ရောက်တော့ SSC မှာအဖုံးပါဖြစ်လို့ငါနောက်တစ်ချောင်းဖြတ်ရပြီအဲ့ဒါလည်းတစ်ချောင်းလုံးမရှိတော့ပါဘူးတိုးတော့ဘုန်းရှင်ကန်ရှင်ဖြစ်တော့အခက်အခဲရှိတာမရှိပါဘူးမရှိဘဲနဲ့အောင်းအောင်းမြင်းမြန်သာနာပြုနေတော့ညာလေကံတရားကတော့ရက်စက်လုံးနေအခုဒုတိယကိုဗစ်လိုင်းမှာဆရာတော်ဖျားကြီးမဆုံးတာဆုံးတာအဲ့လိုဆုံးတဲ့အချိန်မှာဒုမြာမုန်းကုတ်ကဆရာတော်ဘုရားကြီးတော်တော်များများပါသွားကြပါလေ။နည်းနည်းလားဆိုအနည်းဆုံးမာယာတာနာအာဇာနီတွေဖြစ်တဲ့မုန်းကုတ်ရဲ့မဟာဓမ္မကတိကတွေမဟာနာယကကြီးအဆုံးရှုံးလားဆုံးရှုံးလား။အဲဆုံးရှုံးခဲ့ပြီးတော့ဒီနေ့ရှိတဲ့ယောဂီတွေကုသလို့မအောင်ဒီတာနာတောင်မရှိဘူးလားရှိလား။ဒီကိုဗစ်ဆိုတဲ့2019ရဲ့စောင့်လိုက်တာ2020အခုတို့တနစ်တာကာလာခင်းမှာလဲတာနာခေါင်းဆောင်မှုဖြစ်တဲ့ဆရာတော်ဖျားကြီးဆုံးရှုံးတယ်နာမည်လေးပြောမယ်ဆရာတော်ဥပန္နိတာလည်းပါတယ်အဲဆရာတော်အဲ
ဦးဇနီတာလင်္ကာရာလည်းပါတယ်အများကြီးပါပဲတကယ်ကိုပါနာမှာတကယ်အုပ်ဆောင်ဘူးအဲကိုဘင်းနဲ့မဟုတ်တော့လေဦးနာလုံးဆရာတော်ဖျားကြီးများလင်္ကာသွားပါလေမိတို့ပဲဆိုကြမှုတို့တန်တာကတော့တို့တန်တာကြီးနဲ့တရားတော်မှရမဆောင်ရှောက်ပြန်ဆောင်ရှောက်ပါဒီဆောင်ရှောက်ကမဲဆိုရင်အခုတို့သူတော်ကောင်းနဲ့တရားကိုကြည့်ရမလားပရိသတ်သူ့ဘက်ကိုကြည့်ရမလားအပြင်ကတော့ဘာကိုပြကြမယ်ဆိုရင်ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဖျားရဲ့မူရဆရာတော်ပြိုင်တဲ့ဆက်ဆိုဒီကုန်းရဲ့တော်တရားတွေအလွန်မရတာရမှာအစာပြိစ္ဆာသမုပ္ပါဒံခန္ဓာပြိစ္ဆာသမုပ္ပါဒံမတိရပါပြရမှာအဲဘာပြရမှာပြန်ပြောကြည့်ပါဦးအစာပြိစ္ဆာသမုပ္ပါဒကိုလည်းဗဇက်ကကြောင်းမစွန်စားချစ်ချစ်ဝါးတယ်ကွာစီကွာစီအလွတ်ရမှာလားရွှတ်လိုက်တိုင်းညံထဲမှာတလုံးတလုံးမသွင်းသိမလားသွင်းသိလားသူတော်ကောင်းတွေစိတ်ထဲမှာဟောဓမ္မအစဉ်ညကိန်းအောင်မလားလက်ကိန်းအောင်မလားဘုရားနာနေရလားအဲ့လိုကိုယ်ဆိုပြီးဆိုရင်လည်းအာယုန်ပြည့်ဘူလားနဲ့ဗျာဟောအဝိဇ္ဇာနဲ့တဏှာအဝိဇ္ဇာဆိုတာကမသိတာတဏှာဆိုတာကဟုတ်လို့ကျင်းတာအဲ့ဒါမျိုးလေးကိုကို့အာယုံမှာနှုတ်ကလည်းထွက်ဝစီရလည်းညက်ရင်ထဲမှာလည်းဓမ္မအစီတက်ပါစေပြန်ပြောဘာလဲလို့နှုတ်ကလည်းဝဲရင်ထဲမှာလည်းဓမ္မအစီတက်ပါစေဒါကြောင့်ဘုံဘုံကဘုရားကိုရှင်းပြနေတယ်နမောတတမဟောတော့အဲ့တော့တမ္မာတံဘုဒ္ဓကအဲ့ဒါလေးကိုတစ်ခုချင်းအာယုံပြုမကောင်းလားအဲ့ဒါမျိုးအာယုံပြုဒီကဲလည်းဘူးချီဆရာတော်ဘုရားကြီးနောက်တစ်ချိန်ပြီးဆိုကြည့်ရအောင်အဲရှစ်တွယ်အလင်္ကာနဲ့တန်ဝေကအလင်္ကာလေးအာယုန်လေးပြုနော်အရေးဆိုသလိုမဟုတ်နည်းနည်းလေးအာယုန်လေးပြုပြီးဆိုကြည့်ရအောင်မူလမြတ်ဗျာသစ္စာတခုလေးအလောအင်္ဂါသမပါဒီအခုများနေသုံးပါကာလ3ပြ620ပြီးရှိတွေ့ဘူးအလွယ်ကျမှတိစီအတိကံဓရာမလွကြောင်းကြီးအဝိဇ္ဇာနိတဏှာကြီးတံဥပါဒံကိုလုံးနေတဲ့အမှုနဲ့ကိုသိနေတဲ့ဓမ္မဟာ
ယခုနဲ့တခုချိတ်ဆက်မှုမရှိဘူးလားဩတကယ်မသိတာတခြားလားအဝိဇ္ဇာအဝိဇ္ဇာကတခြားလားဘယ်ဟုတ်လားဩအဝိဇ္ဇာကတခြားရောက်မှလားနိဗ္ဗာန်ရောက်မှလားဒီစကားမျိုးလောကမှာပထမဆုံးဟောခဲ့တာတခြားလားဘုရားလားဘုရားကတော့မသိဘူးဘာနဲ့နေမယ်ရတာမပွင့်နေတို့တို့ကောင်းနေဘာနဲ့နေရမလဲဒီဝိဇ္ဇာနဲ့နေတာကလည်းတခြားလားပြိဿကုပ္ပမတိလို့လားပြိဿကုပ္ပကိုမတိဘူးဆိုရင်တို့တို့ကောင်းနေရတခြားညိမာတာဒိဋ္ဌိနဲ့ညိမာတာညိတာပုဂ္ဂိုလ်လားတတ္တဝါလားခန္ဓာ၅ပါးလားအခန္ဓာ၅ပါးယုံနာ၅ပါးလို့မတိတာကတို့တို့ကောင်းနေနိဗ္ဗာန်ရောက်ချင်တယ်ဆိုမတိအောင်လားမတိအောင်မလားအဲ့ဒါကနိဗ္ဗာန်ရောက်ဖို့အတွက်ခန္ဓာ၅ပါးကိုတခြားလို့ကြည့်ရမလားဓမ္မလို့ကြည့်ရမလားဓမ္မလို့ကြည့်တဲ့ပုဂ္ဂိုလ်တွေအနေနဲ့တရားကိုရှုစရာမလိုပဲနဲ့တရားသဘောဉာဏ်နဲ့နားနဲ့လိုက်ငါပဲသူပဲဆွဲစရာရှိနေတာဒီလိုပါပဲခန္ဓာ၅ပါးဆိုဒီမှာအဲဒီစဝိုင်းလေးကိုလည်းဥစဉ်တည်းရဲ့တတ်တတ်အဲညကျွမ်းကျင်မှုသားတက္ကသမားကြီးတော့ပြောစရာမလိုပါဘူးမသိတဲ့ပုဂ္ဂိုလ်တွေအတွက်ဥစဉ်ကအဲနောက်ယောဂီတွေဒါလေးကိုတတ်တတ်ဆူမှုအတွက်အချိန်လေးပြီးပြီးတော့အဲပထမတည့်ရမှာတစ်ခေါက်အလိုဆိုချင်ပါသေးတယ်နားလည်ပါရဲ့နော်ဒါကြောင့်လဲဆိုတော့ကျွမ်းကျင်မှုသားတက္ကသမားကြီးကျောင်းရမလို့မယ်ယောဂီအသစ်တိကြောင့်မခက်ဘူးလားခက်လားဒီသူလည်းတနည်းမှာသာနာအတွက်အကျိုးများသူမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ဒီသာနာအတွက်အကျိုးမများရင်ဒီဒုက္ခနာအတွက်တော့အကျိုးမများဘူးလားများပါလားဒီဘုန်းကြီးကလည်းစေနာရီခါပြီးမပြောဘူးလားပြောတာဒီခန္ဓာငါးပါးကတခြားလားဖြစ်ပြလားဩဖြစ်ချင်နိုင်ဖြစ်ပြချင်နိုင်ကြတော့တခြားနဲ့ကြည့်ရမလားဉာဏ်နဲ့ကြည့်ရမလားဉာဏ်နဲ့မကြည့်တော့မရှင်းမရှင်းတော့မသိခြားကြောင့်မသိရလားပြိဿသမုပ္ပါမသိဘူးလားပြိဿသမုပ္ပါဆိုတာခြားမှာအကြောင်းအကျိုးလားပြိဿဆိုတာကအကြောင်းသမုပ္ပါဆိုတာအကျိုးအဲပြိဿသမုပ္ပါအကြောင်းအကျိုးဆိုတာကအခြားကိုပြောတာဓမ္မကိုပြောတာအဲတို့သူကောင်းတဲ့တိသာဓမ္မကြီးရခံစင်းတယ်ဘုရားသခင်ရခံစင်းတယ်အလာကခံစင်းတယ်ဆိုတော့ပုဂ္ဂိုလ်ကခံစင်းတယ်လို့လောကကြီးအောင်မယူဘူးလားယူလားเออดาวเวทุญาพญาก็ญาณတော်กุญญะเนี่ยจี้ပြီးတော့ตันวีก็ญาณนี้เนี่ยအတူတကယ်ကိုမှားယူနေလမ်းတွေကိုမလျှောက်ကြည့်ရလျှောက်ကြည့်တခြားလန္နာကာမဒုက္ခဒီကနိယောကတန်ဟောတခြားလန္နာအတ္တကိလမထလန္နာအကောင်းကိုလည်းလုတ်ခဲ့လို့အဆိုးကိုလည်းမလုတ်ခဲ့ဘူးလားအဲ့ဒီနှစ်ခုကြားရတော့ญาณလည်းမပေါ်လားပေါ်လားချာလန္လာမိတိမာလန္လာမိတိမာလန်ဆိုတာချာလန္လာမညံပူညာလန္လာအေးဒါကိုတကယ်ပြီလို့လဲနောက်ဆုံးပိုက်ကြီးမှာဘာနဲ့ရှုရည်နော်ညံနဲ့ရှုပြီအကြောင်းကိုညံမရှင်းတော့တခြားဝိမာနာတန်တရားကိုဒီအကြောင်းညံမရှင်းဘာဝင်မဲ့အကျိုးမှန်ကိုမပြီးတော့ဒါဖြစ်မှလားဒိဋ္ဌိမှလားဒိဋ္ဌိကဘဏ္ဍမရှိတတိပိလာသူရေဆိုပြပါဦးဒိဋ္ဌိကမှာကဒီသူကောင်းနေဒိဋ္ဌိကဘဏ္ဍပါအကြောင်းကိုဉာဏ်မရှိရင်ဘာဝင်တဏ္ဍယဝိကိစ္စာဝင်အကျိုးကိုဉာဏ်မရှိတော့ဘာဖြစ်ဒိဋ္ဌိဖြစ်ဒိဋ္ဌိကဘဏ္ဍမရှိအဲဒီသူကြည့်ပါဦးကြောင်ကျိုးကိုမသိဘူးဆိုရင်ဘာဖြစ်တော့တန်တရားရှိ၍ဒိဋ္ဌိဝင်ကြနာရမနောအကြောင်းကျိုးကိုမသိရင်ဘာဖြစ်မလဲတန်တရားရှိ၍ဒိဋ္ဌိအကြောင်းကိုမသိရင်ဘာဖြစ်တော့တန်တရားအကျိုးကိုမသိရင်ဘာဖြစ်မလဲခွေးချပြပြောနေကြပါလေပြန်ဆိုကြည့်အောင်ပရိသတ်သမုတ်ဘတ်ကိုမသိရင်ဘာဖြစ်မလဲတန်တရားရှိ၍
ပရိသတ်သမုပ္ပါဒ်ဆိုတာအခြားလားအကြောင်းကျူလားအကြောင်းကျူကအခြားလားဓမ္မလေးအကြောင်းကျူဓမ္မကိုအကြောင်းကျူဓမ္မလို့တို့ကမသိတော့ကြောင်းကိုယ့်ကိုယ်ကငါပဲသူပဲလို့မတင်နိုင်ဘူးအခြားတင်တာလားငါပဲသူပဲတင်တာငါပဲသူပဲတင်တယ်ဆိုတာအခြားလားဒိဋ္ဌိလားငါကမြဲတယ်လို့မပြောဘူးလားငါကသိပြီးပြီလို့မပြောဘူးလားငါမြဲတာကအခြားလားဒေခာယငါမြဲတယ်လို့ပါတယ်လို့ဒေခာယအဲ့တော့ငါကမြဲတယ်ဆိုတဲ့ဥစ္စာငါကမောက်တာမဆွဲဘူးလားဆွဲတယ်ဆိုတော့ငါကပြီးရင်ငါပဲဆိုတဲ့စိတ်နဲ့အစွဲတရားတွေမျိုးဆက်ပြီးတော့မရှိဘူးလားရှိလားအဲ့ဒါကဘာဒိဋ္ဌိလဲဘာသာဒိဋ္ဌိဘာဒီဘဝပြီးပြတ်တာပါကွာနောက်ဘဝနောက်ဘုခံဆိုပြောလဲမပြောဘူးလားပြောတာအဲ့ဒါကတော့ဒီကြောင့်ညာအစ်ကိုမဒီပဲနဲ့အပြည့်ရတော့ဗာဒိဋ္ဌိဒီဒိဋ္ဌိ၆တမချုံးလိုက်တော့ဒိဋ္ဌိမတမရှိအပြန်ဆိုကြည့်သူတို့အောင်လို့ရည်ဒီဒိဋ္ဌိဒီတန်တဲ့ဆိုဘယ်ကိုရောက်မလဲဒီဒိဋ္ဌိတန်တဲ့ရှိနေရင်ဘယ်ပြောက်မလဲဒိဋ္ဌိရှိနေရင်ဘယ်ပြောက်မလဲနိဗ္ဗာန်ရောက်မယ်ဘယ်ရောက်မယ်အပင်လေးပြန်ကြည့်ပါဦးဆိုတော့ဘုံရှင်ပြလေးကိုနားအောင်လေလားဘယ်ဆရာတော်သမတော်ကြီးအများကြီးလဲနားပြီးတော့ဒရိုင်ဘာကြီးကပလင်မော်တက်နေတော့အောက်ကအိမ်စတိုင်းတော့လည်းလူတွေပြောပါတော့ဘာလဲလို့ပြန်ပြောပါမယ်ဒရိုင်ဘာကြီးကအဲ့ဟောကအိုင်စတိုင်းတော့နည်းနည်းတော့လူတာပြောနော်ဘုံဘုံနဲ့ကြီးကြီးနဲ့ပလင်မော်တက်နေတာဘုံကြီးတဲ့နည်းလူတာကြီးနဲ့လည်းမပြောနဲ့ဟမ်ဘာတိဘုံနဲ့အကုန်ဆုံးနေပြီနော်သူတို့ကောင်းတော့နားလည်လားဟမ်ဒီနည်းပညာကိုတခြားကပြခဲ့တာမဟုတ်ဘူးဆရာတော်ဖျားကြီးကပြခဲ့တာတို့များမြတ်စွာဘုရားဘုံတော်ကြီးတော်မြတ်စွာဘုရားကတခြားနဲ့ပြလာလက်တော်နဲ့ပြခဲ့တာ။အိုးမုဒ္ဒရာလေးနဲ့အချင်းချင်းအကြီးကြီးမုဒ္ဒရာကောင်36မျိုးစုပြည့်နေစီးရင်မှာရှိတယ်။ဘုရားရဲ့အမှုရာလေးလို့မှတ်တမ်းပြီးအဲဆိုတော့ဟိုသူ့အမြင်ကိုယ်မြင်နဲ့ပုံတော်ကောင်36ကိုမထွက်ပြတ်တွက်တယ်။ဒါကစပြီ။ဘုရားမရှိတော့တော့မှဘုရားရဲ့တရားတော်ကိုတန်ခါတော်ရမတည်ဘူးလားတည်လား။တဲလာခဲ့တဲ့သံဃာတော်တွေလည်းဒီတရားတော်ဒီကိုသိအောင်လုပ်ခဲ့နေရမှာတို့များမဟုတ်ဆရာတော်ဘုရားကိုင်းလေးရှိတော့ကိုင်းလေးကိုင်းချမ်းလေးရှိတော့ကိုင်းချမ်းထုံဘူးလေးရှိတော့ကိုင်းကြီးရှိတော့မပြောင်းတာပြောင်းအေးဤသက်ရပြောင်းဤသက်ကမရှိဘူးနာရှင်းလာတာအော်ကိုင်းတော်ဘုရားဆရာတော်ဘုရားကြီးဒီတိုင်းလည်းမဟုတ်ဘူးနဲ့ဒါလေးနဲ့ပြပါလားဆိုခွေသေးသေးလေးဒီဝါလေးဒီရလေးဆရာတော်ဘုရားကြီးမဟုတ်ဘူးလားအဲ့ဆရာတော်ဘုရားကြီးကမပြောက်လက်ပြနေတာအဲ့ဆိုအဲ့ဘူးရမှာဟဲ့လို့ပြောရင်တော့ဦးဇင်းတို့မခံနိုင်ပါဘူး။ဘာကြောင့်လဲဆိုတော့ဦးဇင်းနဲ့ကိုကြိုက်တဲ့အရာလေးတွေနဲ့သူတို့ကောင်းလို့ဘုရားကြီးရပါရောက်။ဘာရောက်မှုရွှေရောက်ရွှေရောက်ကိုပြားလေးကတော့နည်းနည်းရှင်းလိုက်။ဟာဘုရားကြီးကဘာရောက်။အေးနိဗ္ဗာန်ကိုကြဘာရောက်ရန်တော့တတ်မနေလို့နော်ဒါဒီဘုရားဘုရားကိုကြီးလုတ်တာဘုရားကိုကြီးကတအားဟိုအဲ့ဒါကိုတူဘုရားရဲ့ဟိုညံတော်ကြီးလို့ဘုရားကိုပူဇော်ထားတာအဲဆရာတော်ဘုရားကြီးဦးဇင်းတို့တင်တဲ့မူကတော့ရှိပါတယ်ကိုကာလာနဲ့ကိုပေါ့အဲဆရာတော်ဘုရားကြီးဦးဇင်းတို့ရဲ့ဆရာတော်ဘုရားဖြစ်နေအဲဆရာတော်ဦးသတိလာဦးညောင်ကြီးနည်းနည်းဓမ္မကြီးဆရာတော်ဘုရားကြီးကတနိုင်ငံလုံးကတပည့်တွေတင်လိုက်တာတန်ခါပေါင်းထောင်ချီတောင်းချီသိန်းချီအကုန်လုံးကအဲဆရာတော်ဘုရားကြီးကဒလူခွက်ကလေးနဲ့အပေခွက်တော့ခေါ်ပါလေ။ဘာခွက်တယ်လို့အဲဆရာတော်ဘုရားကဘာအယောင်တုံး။အပြာရောင်အပြာရောင်တုံး။ဘုရားကုံကြီးကဘာအယောင်တုံးလို့မကောင်းမလားကောင်းလား။မကောင်းရင်ရောက်လာ။အဲ့ဒါလို့အဲ့ဒီအမဲရောင်ကအပေကြောင်ကောင်းရဲ့လား။မကောင်းတော့မမဲဘူးလားမဲလား။အဲဒါကြောင့်ဘုရားကုံကြီးတော့ကိုယ်ဆရာတော်ဘုရားကိုချီးရဲနေတဲ့ကာလာဘာလုပ်လိုက်လဲအမဲတော်ကြောင်းမြောင်ကိုမဲလိုက်တာအဝေးရမြောင်ရှင်းလားဒါတခြားခွက်လားနေဟိုငရဲခွက်လားအေးအပေခွက်ပေါ့ဘာခွက်တော်လို့အေးအပေခွက်ကတော့မင်းရင်တော့အပ
白屋要他有表达嘛他吃要拿去要拿他吃要不要拿年要不要拿把那事业要我告诉你我告诉你都是我告诉你的批评的年龄的都是真的但是你们不是那种小的便宜的一年轻的我告诉你这样我们没事的把这样的说明了他干嘛干的好的话我也不干你要听呗你们要我不能够让你们的家人我告诉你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 我告诉ဟုတ်တယ်မလားဦးဇင်းတို့ကြောက်တော့မတတ်တော့မတတ်တော့မသိအောင်တတ်တယ်။အေးသိရတာတခြားဖွင့်လာတာညံဖွင့်လာတာ။အေးညံဖွင့်ပြီဆိုတော့တခြားပိတ်မှလားအပေပိတ်မှလား။ဒီအပေပိတ်တော့အပေတကားကြီးပြန်ကြည့်ပါဦး။မရဲ့။တခြားကြောင်ရောက်တာလားပရိသတ်သမှုပံမသိလို့ရောက်တာ။အကြောင်းအကျိုးကိုမသိလို့ရောက်တာတခြားလားအပေ။အကြောင်းကျိုးသိရင်ဘာဖြစ်မလဲ။ញ៉ាំဖြစ်မယ်ញ៉ាំရရင်ပဲရောက်မယ်နိဗ္ဗာန်ရောက်ဖို့ဘာလုပ်ရမယ်ဒီပြဿနာကိုပတ်တင်ရမယ်တို့တို့ကောင်းနေဆရာကြီးအများကြီးနဲ့ပြီးတော့ဒီဘုန်းကြီးပြတော့ဘယ်နဲ့အဆင်ပြေလားယောက်ျားရှိရမီးတော့ပြည်တာပေါ့နောက်ကိုရကြမှာမပြောချင်ဒီသူဖုံဖုံကဘာဖြစ်နေရမလဲအတင်းတော့မပြောချင်တော့ဒီဘုန်းကြီးအတင်းဆိုတားကြတာဗျာတရားအထုတ်ထားတယ်တရားအထုတ်ထားတယ်တတ်တလို့တော့ဟောတာပဲမကျေနပ်လေမတတ်နိုင်ဘူးမကောင်းဘူးလားဒါပေမဲ့နိဗ္ဗာန်ရောက်ဖို့မလိုဘူးလားလို့လားအဲ့လိုဆိုရင်ဒီဘုရားအမြဲပြောရတော့တခြားတော့မှသတိကြီးနဲ့ပြန်ရမှာဒီနေ့ပြန်ရမှာအဲဟိုမှာပြန်ပြောရောက်တဲ့နေရာလေးပြောမယ်အခုလိုပဲဆွန်းစားတာဖြစ်ဖြစ်ကြီးပါဟဲ့ပဲပဲကြိုက်ရလို့လုပ်လို့ရတယ်ဘာပါမှာအားလုံးကညံပါရမှာပြောโอ้เดี๋ยวเราเนี่ยคิดไล่တော့မျက်စောပြားကြည့်လိုက်တယ်တဘွားလုံးမှာ3ခါပဲပြုတ်နေတယ်ဘာလို့ပြန်ပြောကြည့်ဟောမျက်စောပြား3ခါပဲပြုတ်နေတယ်โอ้တမိုးရှိလိုက်တာဘာမှပြားဆိုတော့လေပြားကိုအပြားတော်တော့ပေါ်တယ်ဆိုတော့မရှိဘူးတဲ့တော်တော့ပေါ်အောင်ပြုံးတာမရှိဘူးတဲ့ဒီတော့ပြောတော့ပါဒီရောတိကြတာမသိတယ်ဆက်ပြောမယ်နော်အဲ့တော့မုန်းကုတ်ဆရာတော်ပြားကြီးခွေးတို့ခွေးထဲမှာဒီဟဲ့အသက်ကြီးတာဒီလားကျော်ဘေးဒီအပြန်ရည်ရင်ထဲမှာချမ်းတယ်တခြားလားလူသားလားအဲလူဟာလူလိုပဲနေသလိုသူ့မှာတရားအောင်မရှိနာဖြစ်ဉာဏ်ရှိနေတဲ့သူဟာလုံးတဲ့နာလုံရင်းနဲ့နိဗ္ဗာန်မဖြစ်ဘူးရောက်လာရောက်ပါလားအဒီလိုပဲဟိုမှန်နေကသူပြောတဲ့ဟိုရှင်းရုံဝါရုံကိုစော့နေတဲ့ကောင်မလေးဘလူတဲ့ကြည့်ကြည့်ပြောပါပါလေကိုကြီးတော့စိတ်မဆိုးဘူးမလားအေးဝိဒါခါလေးတော့နိဗ္ဗာန်ရောက်ပြီလားကလေးလေးတို့သူကောင်းနဲ့မေတော်ကြီးများအဲခမီးတော်ကြီးများဟဲ့ဒီကိုင်ညာကတက်တော့ဘယ်လောက်ရှိလဲအနည်းဆုံးက50ပါခင်ဗျာဗါတယ်တို့ကျူးစားမယ်နော်နောက်ကြပါစို့အဲ့တော့ခန္ဓာ၅ပါးကဘာဖြစ်စေဒီကဲရေပေါင်းဆိုတော့ယုတ်ကြီးရဘာလို့ကိုရူပက္ခန္ဓာလို့ကိုကဲနာခန္ဓာ၄ပါးဗါတယ်တို့ခဏနေဦးခဏနေခဏနေစိတ်ဆူသွားတယ်ကိုယ်ကကိုတင်းထားတာဒီမခန္ဓာက6ပါးဖြစ်နေတယ်ဘလို့တလုံးကဘလို့လားထည့်ထားတယ်မသိဘူးဟိုဥဒ္ဓမသာရမြန်ထည့်လိုက်တာမသိဘူးထို့သူတော်ကောင်းရဲ့ရမ်းကြည့်နေဒီဘုန်းကြီးလေးကအခုကောက်ကမှခွက်ကကိုးနေဘာလဲတော့မှန်မအောင်မလားရမ်းကောက်လိုက်မယ်နော်ကောက်ပြီနော်အဲပြောချင်တာကတော့အမတ်တမတ်ဆိုပြီးမယ်တတိမပြအောင်မကြည့်သူလားကြည့်သလားရှေးကဆရာတော်ပြောဒီမကန္နာဝေရကန္နာလာရောက်ပြီးလဲပြီးရောခန္ဓာရောက်တော့အေးတို့လာတော့ခေါ်ဘာရှိဘာမှမရှိအချိန်လည်းပြည့်မရှိလေဆုံးကစားခြင်းနေတယ်ဟုတ်တယ်မလားကဲအစပြန်ဆုံးမယ်လူပဲခန္ဓာရုပ်ကလည်းဖြစ်ပြီးတော့နံကလည်းဖြစ်ပြီးတော့ဖြစ်ရကဘာကိစ္စပြီးတာကဘာကိစ္စပြီးတာကသမှုရိယကိစ္စဒီမကောက်ဘလို့ခွက်ကလေးတွေကောက်
ကိုကမှချောင်းချင်းချောင်းချင်းလဲချင်းနဲ့တွတ်တွန်းလွန်ချာနေဟုတ်လားပြပြောပါဦးဖြစ်ပြကဘာဒိသာနောက်ခဏမလာတာကဘယ်တကြလဲကျောသွားတာဖြစ်ပြကဘာဒိသာဒီတာကဘာဒိသာရှိတာဘာဒိသာအဲ့တော့ဘယ်ကိုရောက်မှာကြားတရားရှိသီးလား အဲဟိုအဘေကိုဟောကြားရရှိသလားနေပြန်လို့ဆိုတော့ကျုပ်နဲ့တဲ့ကိုမတည့်တော့ဒီဖုန်းကြီးလည်းစန်းတန်းစန်းတန်းနဲ့လုပ်နေပါလေဆိုကဲကြားရရှိသလားဟောဒီအဘေကိုမြောက်တဲ့စိတ်ကလေးနဲ့အမြဲတမ်းအရာလို့တာနဲ့စွန်စားအားလို့စိတ်ကလေးမှာအေးချမ်းနေရအပေအပေဆုံးတော့လေတို့တွေမြေကြီးတို့ပြောင်းလဲဖြစ်ပါလေ တခြားဖြစ်မှလားစိတ်ကြီးစည်ရဲနေမှာစိတ်ကြီးစည်ရဲတော့စိတ်ချမ်းသာလားပူလောင်နေလားအပယ်ဆိုတဲ့နေရာကအေးလာလားပူလာလားနိဗ္ဗာန်ဆိုတဲ့နေရာကသူကမပြောရတဲ့ဘုရားခင်ဗျားတို့ရှိရတော့ပြောနိဗ္ဗာန်ဆိုတာကအဲမကြီးဘူးဟိုတက္ကမကြီးပြောတော့မလုပ်နဲ့ဘုရားကပြီးတော့နာသီချောင်းလို့ရှိတယ်တဲ့အီးလို့တော့လိုက်ပြစေနေဦးငယ် နော်နိဗ္ဗာန်ပါလေလို့ငိမ့်တာလို့ပဲပြောတော့ဒါကြီးဓမ္မအဲကွန်တက်ပြီးမှထပ်ပြီးတော့ပါလေလို့ငိမ့်တယ်မချမ်းသာဘူးလားချမ်းသာတယ်တိုင်းနဲ့ကားနဲ့နေရတယ်ပေါ့အဲမှန်လားဗျာလေအဲ့လိုရှင်းတော့ကလည်းဘုရားပါတော်အကျင့်တရားရှိတယ်နိဗ္ဗာန်ကိုလည်းအမြင်မလွဲဘူးလားလွဲလားကဲအမြင်မလဲလေတခြားဟောမှာဘုရားဟောတာကဲသာလို့သူကြီးပေါ်တော့ကြရအောင် yogi bang duro bang du digne ni zon lu shin mya ga a jaw phit tu dai ga ma yi do sain na a yi su yi ta mi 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 mya phit de do khin nu mi ta so lu ye kaung mu phit ba de ထာကြောင့်ပယ်လုံးသူဓကမကြီးဒေါ်စိန်နာရောက်ရာဘုံဘဝဘုံထာကမှာတာနေခွန်နိုင်ရပါသည်။အရုခေါ်ပြီးတော့လူမြောက်ချမ်းသာနိဗ္ဗာန်ကိုမှန်စွာတွေ့ပါသည်။လူရှင်မိသားစုတို့သည်ဘုဂုတ်ဆရာတော်ဘုရားကြီးဤခန္ဓာအရှိဉာဏ်ဤနဲ့တိုက်ပြီးလေ လက်ရှိခန္ဓာကိုယ်လည်းမခင်နောင်ရမည်ခန္ဓာကိုယ်လည်းမတောင့်တသစ္စာသိသောဉာဏ်ဖြင့်ထူလန်းကြပါသည်ဒါကြောင့်ဒကာဓမ္မပေါင်းသူတော်ကောင်းတို့လည်းညဉာဖြပြွယ်လုံးသူအတော်ဖြစ်သူတော်ဒေါ်စိန်လာကြီးဘူးပြီးတော့ဝိဝတ္တဒါနာ ဓမ္မဤဒုက္ခိနုသာသမိများစေနာထားပြီးမေတ္တာပွားသောအဖြစ်သာရုခေါ်ကရည်စဲချကြအောင်တေအားလုံးလိုက်စုအရှင်ဘုရားအရှင်ဘုရားပြီးတော်ပြီးတော်မာရုကြီးပြီးတော်ပြီးတော်မာရုကြီးပရိစ္ဆေသမုပ္ပါအာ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 ပြီးတော်ပြီးတော်မာရုကြီးပရိ
ီမန်းကဒီမန်းကဥရမ်းမှာရှိပြာခန္ဓာရှိဖြစ်ပြညာတိမနဲ့တိုက်ရင်လက်ရှိခန္ဓာလည်းမခင်မင်းနောင်ရမီခန္ဓာလည်းမတွဲတာတန်တရားဝိဒုက္ခလွတ်မြောက်လူလာပါဖြင့်ဒူရန်ညပါတိရှိပြာဒီတော်တို့ဤစစ်မှန်သောဘုဝတ္တဒါနဤအကျိုးဖို့ငါတော်ဖြစ်သူဘောစိန်လာနဲ့တကွဖွေတကာမျိုးတကာအလုံးသောတတ္တဝအနန္တတို့သည်
man so ma tui du myaw ya mi chit do nei man do yau shi nai ba di da a shin ya vi ro ro di le u ro ga u myat long do pe po at do u du a mya nyan ne sa ye a thau cha ba di shin ya vi ro di u ro ga u myat long do อุตุอเมญท่านบาอิชอบบาอะโลจาจาตะเมญเมญอเมญอเมญโลตาโลตาดูตาดูอะโลจาจาตะเมญอเมญ อเมียอเมียยูรอมูจาวากงโลปาดุปาดุปาดุอะโลจาจาตะเมียอเมียอเมียอเมียยูรอมู